လာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့ဇွန်လ12ရက်နေ့မှာထွက်ရှိလာတဲ့သတင်းစာ channel တွေကစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုထုတ်နှုတ်တင်ဆက်ပေးနေတဲ့အစီအစဉ်ပထမပိုင်းစတင်တော့မှာဖြစ်ပါတယ်ခင်ဗျာဒီအစီအစဉ်မှာကျွန်တော်ကောင်းထက်ကျော်နဲ့အတူဖတ်ကြားပေးမှာကတော့ကျမလလဝင်းကကူညီဖတ်ကြားပေးတော့မှာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါမလလဝင်းပထမဆုံးဖတ်ပြဖို့ဗားရီရွေးချယ်ထားတယ်မနည်းခင်ဗျာကျမကတော့ခေါင်းကြီးပိုင်းတွေရွေးချယ်ထားပါတယ်ပထမဆုံးခေါင်းကြီးပိုင်းကတော့ The Boy Daily သတင်းစာတွေရပါရှင်PR စနစ်အစိုးအမျိုးသားလွှတ်တော်အတီးပြုတ်ဆိုတဲ့သတင်းကောင်းစင်မှာဒုတိယကောင်းကြီးပိုင်းကတော့ Daily 11သတင်းစာတွေရပါရှင်တန်လွင်မြစ်ပေါ်တွင်ဆောင်ရွက်မိရေအားလျှက်စစ်စီမံကိန်း6ခုနှင့်ပတ်သက်၍ကောင်းကျိုးဆိုးကျိုးများကိုအစိုးရအဖွဲ့အစည်းအနေဖြင့်ပြည်ထောင်စုလွှတ်တော်သို့လာရောက်ရှင်းလင်းရန်သူရဦးရှင်မန်းပြောကြားဆိုတဲ့သတင်းကောင်းစင်မှာတတိယကောင်းကြီးပိုင်းကတော့စံတော်ချိန်နေ့စဉ်သတင်းစာတွေရပါရှင်သာသနာရေးဝန်ကြီးဌာနကအပိတ်အမြောက်လုပ်ပြီးတော့ရဲကိုအသုံးချတယ်ဆိုတာကအကျံဖတ်တဲ့အမှုတစ်ခုပဲလို့သုံးသက်တယ်လို့ဤတကူဆရာတော်ဒေါက်တာအရှင်ညံနေတရာမိတ်ကြားဆိုတဲ့တရင်ကောင်းစင်ပါရှင်။ဟုတ်ကဲ့ပါကိုကောင်းထက်ကျော်ရေနောက်ထပ်ရွေးချယ်ထားတာလေးရှင်ပြောပြပေးပါအောင်။ဟုတ်ကဲ့နောက်ထပ်ကတော့ဒီအိဒါအော်ဘော်လေးဖတ်ပြဖို့ရွေးချယ်ထားတယ်ခင်ဗျ။ The voice The voice တွေကခင်ဗျ။ဒီကောင်းစင်ကတော့ဥပဒေကိုအိုးမဲတုတ်ခြင်းတဲ့။ပြီးခဲ့သည့်ဇွန်လ10ရက်အင်္ဂါနေ့ည17:00ခန်းကတာမွေမြို့နယ်နန်းချောင်းကြီးမဟာတဏိတုခကျောင်းတိုက်တွင်တရင်သုံးနေထိုင်ကြသည့်တန်ဃာတော်များကိုအင်အား200ကျော်ခန့်ရှိသောမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်များနဲ့သင်္ကန်းယုံထားသူများဝင်ရောက်စီးနှင်းကတန်ခါမဟာနာယကအဖွဲ့ကစေခိုင်းချက်ကြောင့်ဆိုကကျောင်းတိုက်ကိုချိတ်ပိတ်ပြီးကျောင်းတိုက်နေတန်ခါများကိုအတင်းအကျပ်ခေါ်ဆောင်သွားခဲ့သည်တဲ့ဒီမြန်မာနိုင်ငံတဝန်းမှာလည်းတဲ့ကုန်ခဲ့တဲ့3နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ပြဿနာတွေအထီကယုံနေဆန္ဒပြမှုတွေကဒီပြည်ထောင်စုဝန်ကြီးဌာနလက်အောက်ရှိတဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ဖြေရှင်းရတဲ့ဥပဒေနဲ့ညီဆောင်ရွက်ခဲ့တယ်လို့ဒီအစိုးရအဘော်တရင်စာတွေကနေပြီးတော့ဒီမီဒီယာများကိုပေါ့နော်တဆင့်သူကအမြဲလို့သုံးနှုံးသွားခဲ့တာကိုတွေ့ရတယ်ခင်ဗျ။အောက်မှာဆက်လက်ဖော်ပြထားတာဒီလေဘရောင်းတောင်ဆန္ဒပြသူတန်ဃာတော်များအကြမ်းဖက်စီးနှင်းခြင်းမင်းနမပန်းဦးရင်နဲ့ပန်းကြံတွင်မှပြိုးဝင်ဆိုင်များကိုအင်အားသုံးရှင်းလင်းခြင်းမိချောင်းကန်တပိတ်စကန်ဆန္ဒပြသူများကိုညနေပိုင်းတွင်အင်အားသုံးအလစ်အငိုက်ဖယ်ရှားခြင်းကဲ့သို့လူတီများထင်ရှားသောကိစ္စများဇက်တိုက်ဖြစ်ပွားခဲ့သောကြောင့်မြန်မာနိုင်ငံရဲတပ်ဖွဲ့၏အရေးချင်းနှင့်စွမ်းဆောင်ရည်နှင့်ပြည်ပခဖြည့်ရှင်းဤတို့မှာလူခွင်းနဲ့နိုင်ငံတကာစံချိန်စံညိုးများနဲ့မကိုက်ညီကြောင်းဝေဖန်ပြစ်တင်မှုများကျေပြန့်စွာထွက်ပေါ်လာခဲ့ပြီးဖြစ်သည်တဲ့ဆက်လက်ရေးသားထားတာတော့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဒုတိယဆန္ဒခံယူပွဲတွေထောက်ခံပွဲတွေပေါ့နော်တနိုင်ငံလုံးကျင်းပနေချိန်မှာဒီတာမန်စဉ်းစားဉာဏ်ရှိသူတွေအတင်ဒီကိစ္စတွေပေါ့နော်ဥပဒေနဲ့ညီငယ်ညံ့စွာဖြည့်ရှင်းမယ်ပြဿနာမျိုးလို့တော့နားလည်ထားတယ်ပေါ့ဒီတန်နိဒုက္ခလို့ပြဿနာမျိုးကြတော့တဲ့ဒီပုံစံဟောင်းတိုင်းပဲပေါ့နော်ဆိုတော့ညအချိန်မတော်ကြီးပေါ့တပုံစခန်းကိုဝင်စည်းသလိုပဲတဲ့ဖြည့်ရှင်းတာတမင်ရည်ရွယ်ချက်နဲ့အချိန်ကိုက်ဆောင်ရွက်နေသလားဟုတ်ပေးစရာရှိတယ်တဲ့ခင်ဗျဒီအောက်ဆုံးမှာဆက်လက်ရေးသားထားတာတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုဥပဒေနဲ့ညီဆောင်ရွက်ကြရင်တနိုင်ငံလုံးသူမိကုံးပြောကြားမြစ်တာရက်ခံထားသည့်တမရဦးသိန်းစိန်ခေါင်းဆောင်သောအစိုးရအဖွဲ့အနေနဲ့တန်နိဒုက္ခကြောင်းတိုက်ကိုယခုကဲ့သို့ဝင်ရောက်စီးနှင်းခြင်းမှာဥပဒေနဲ့အညီဆောင်ရွက်ကြောင်းကံကံရှင်းနဲ့ပြည်သူလူထုနားလေလက်ခံနိုင်ရင်ဖြည့်ရှင်းမပေးနိုင်မှာကဥပဒေကိုအိုမဲတော့တကယ်တော့ဖြစ်သွားနိုင်အောင်တတိပေးလို့ရင်ဖြစ်သည်ဆိုပြီးတော့ဒေတာထားတယ်ခင်ဗျ။ဟုတ်ကဲ့ပါရှင်။အဲ့တော့ကိုကောင်းထက်ကျော်ရေးအေဒီယာအော်ပြီးတော့ကျမတို့သတင်းနေစီကိုတွားလိုက်ကြအောင်ရှင်။ကျမကပြည်မြမာနေတဲ့သတင်းစာတွေကသတင်းတပုတ်ကိုရွေးချယ်ထားပါတယ်။မီးလောင်ပြက်ကျသွားခဲ့တော့တပ်မတော်လေးလေးချင်ရေးလင်းရင်ဤ platform များကိုစတင်စစ်ဆေးတော့မည်ဆိုတဲ့သတင်းကောင်းစင်ပါ။စွန်လ17ရက်နေ့နံနက်ပိုင်းကမကွေးခရိုင်မြို့တင်မြို့အနီးရောင်းမငရွာအနောက်ဘက်ရှိရှာကင်းတွင်လေ့ကျင့်ရေးလေယာဉ် MiG-29 သည်မိသည့်အတွက်ကြောင့်ပြတ်ကျခဲ့ရသည်ကိုအတည်ပြုရန်စတင်စစ်ဆေးတော့မည်ဖြစ်ကြောင်းသတင်းရရှိပါသည်။ပြည်ကြားရေးဝန်ကြီးဌာန၏လူမှုကွန်ရက်စာမျက်နှာတစ်ခုတွင်သတင်းဖြစ်စဉ်ကိုရေးသားဖော်ပြထားရ၌မကွေးခရိုင်မြို့တင်မြို့အနီးရောင်းမငရွာအနောက်ဘက်တောင်သူဦးစောမောင်၏ရှာကင်းအတွင်သို့မကွေးတိုင်းလေတပ်ဌာနချုပ်မှလေ့ကျင့်ရေးလေယာဉ်တစ်စင်းနနက်၈နာရီခွဲကပြတ်ကျမှုဖြစ်ပွားခဲ့ကြောင်းရင်းလေရင်မှာမကွေးလေတပ်စခန်းဌာနချုပ်မှပုံမှုကြော်တန့်စဉ်နဲ့ပိုကြီးလှိုင်မြင့်တို့ကလေရင်မောင်းနေစဉ်လေရင်မီးလောင်ရဲ့ရောင်းမငရွာအနောက်ဖက်တောင်သူဦးစောမောင်ကြီးရာကင်းအတွင်သို့ထိုးချခဲ့ရာလေရင်မောင်းသူနှစ်ဦးလေသည်ဖြင့်ခုန်ချခဲ့သဖြင့်တေဆုံးမှုမရှိကြောင်းနဲ့လေရင်အမျိုးအစားမှာ MiG-29 အပြာရောင်လေရင်တို့ဖြစ်ကြောင်းသိရပါတယ်ဒါကတော့မနေ့ကလူတော်တော်များများစိတ်ဝင်စားတဲ့လေရင်ပြတ်ကျတဲ့သတင်းပါရှင်ဒီသတင်းနောက်ဆုံးပိုင်းလေးမှာရေးသားထားတာကတော့တမရော်လေးနဲ့ပတ်သက်ပြီးအတီမပြုတ်နိုင်သေးသောသတင်းများအရ MiG-29 ကိုတိုက်ခိုက်ရေးလေယာဉ်များအစင်း40ခန်းရှိနေသည်ဟုသိရကယခုပြတ်ကျသွားခဲ့သောလေယာဉ်မျိုးကဲ့သို့သောလေ့ကျင့်ရေးလေယာဉ်များမှလည်းအစီး20အထက်တွင်ရှိနေပြီဟုသိရပါတယ်တဲ့။ဟုတ်ကဲ့ပါကိုကောင်းထက်ကျော်ရေနောက်ထပ်သတင်းတွေကိုဖတ်ပြပေးပါဦး။ဟုတ်ကဲ့ခင်ဗျာကျွန်တော် 7 day တည်းရွေးထားတယ်ခင်ဗျာ
มหาตันตนิทุกข์เจ้าเนี่ยไปปฏิบัติอยู่ตรงนี้บ่มหาตันนิทุกข์เจ้าในด้วยมิงลาเอกขันเวียนเจ็บป่าเวียนมาผิวท้าหูตาตาในดาวเวียนสิทธิ์เนี่ยที่จะงมอยู่เลยเนี่ยมิงลาสองเอกขันเวียนเบียร์ลักขันผิวลมเนี่ยที่ตายต่างอาเซียโรมีอีเช็คไปขยันต่อมหาตันนิทุกข์เจ้าในด้วยมิงลาสองเอกขันเวียนเจ็บป่าเวียนมาผิวท้าเจ้าตาตาในอุจิธานะยุ่งยากมูอุทุนยุ่งอ่ะเปลี่ยดีเดที่มหาตันนิทุกข์เจ้า เช็คไปเลยตัวเจ้าเนี่ยโทรเจ้าหน่วยลักขันทารีที่มิงลาเจ้าเอกขันบวยเดียเปียบยาจินชิมิชิโอที่เจ้าใจเนี่ยปัตตาเดียพิวเราเดียตรีน่าเชื่อในเวมาวันนั้นที่เซเว่นดีตรีน่ามีเมียนาวเอากว่าได้ยันเนี่ยพิจารณาเลยก็มีมิงลาเจ้าเนี่ยเราด้วยสุระมหานาคกอบกับอภัยดีพิจารณาเลยอันนี้อภัยดีก็ยัดดีบัวด้วยท้าวกุยาวเจ้าเนี่ยตาตาหน้าบิวเจ้าเนี่ยด้วยอันลูกเวดีลักขันเชื่อบาราบาร์เลยตรงเนี่ยตรงมิงลาเจ้าเนี่ยลัทธาตา อันนี้มันไม่ยากเปล่าคุณเลยมาพิวเปล่าหรอกอุทธรณ์ยังไม่พิจารณาเลยก็เนี่ยแต่เอามาสั่งยืดอะไรดีข้ามาตะคุเลยเนี่ยเมื่อไรเอกขันเวนนายจะเชิงบิดาบีทูเชิงด้วยคนนั้นต้องเวจเปียจังสูบจังได้ด้วยเมื่อไรเอกขันเวนพิวเลิกเขตุมีอาการพิจารณาดีเลยทูจังได้ด้วยเมื่อไรเอกขันเวนลักขันดูจอมมือเห็นทันดูสัตว์มีเมียมาเลยสัตว์มียาชีเลยเด้อหูเนาะวามวยเงี้ยเมื่อไรสาวมีตุมยาเลยป่วยสิเจียมยาเนี่ยปีเนี่ยบอกเขามีอะไรจังมา อยากคุยกับตัวเนาะจ้องได้เช็คไปไล่เส้นยาวเลยอยากคุยกับไปมาซีเซนท้าดูเลยอะขัดตัวอีกตัวเลยรู้เลยจีตาท่าเลยเขมีน้องสมมาสละจีตาท่าเราตามวิมุ่นเนี่ยจ้องจะกว่าชีเดียมหาตันนี้ทุกข์จ้องได้อะตายต่างกันไหนก็เสียรมีอุตส่าห์อยู่ตาตาไหนหุ่นยิ่งท่านามาตามวิชิตุมีเจ้าพ่อวิมีสุขวังเอียนตัดทองแคมเปญสงนัสเสียเนี่ยสัตว์ไหนเช่นเนี่ยวิญญาณสิ่งนี้จ้องได้ชีตังอารมีอาเพชรชายจ้องได้ก็เช็คไปท่าเลยดี โอเคว่าเช่นทีนี้ทว่าชิลายแต่เรื่องสาจานในเรื่องมาเลยตัวเราไม่มีอะไรที่มหาดันนี้ทุกข์จังได้นอกจากได้ตระเวนในเว็บป่าชิบาร์เลยใช่ไหมงั้นจะมาเราที่ซีซั่นกูกระตุ้นในตัวเนี่ยส่งตัดเชื่อมาเลยจะมาอยู่เชื่อท่าเลยกระตุ้นอะไรดีลี่เลเวนในเรื่องแต่เรื่องสาเรียบ้าเช่นกระตุ้นการลุยกระตุ้นในตัวบ้างที่เรามาลุยเดียวกันกระลากายเอชิมาไทยในวิดีโอเนาะโอ้ไต่บนเอ็นจีเนี่ยบอกแล้วที่ไทยก็ดูไทยไม่รู้กระลากาเน่ากูเอะแล้วก็ดู
ကလကရှေ့ရလူကတော့ပြေပစရာကြီးရဲ့အသက်တစ်ခုတင်လိုက်တိုင်းလူတို့နှစ်ချမ်းကွဲသွားလိုက်နေဟုတ်နေရာပဲဆရာကြီးဆိုပြီးပြန်ဖြေထားပါရှင်ဒါတော့ဒီမြန်မာနိုင်ငံရဲ့အခင်းကျင်းမှာဒီကလကကနောက်ကွဲရလူတွေကဝင်ပြီးတော့ကစားနေရအောင်ကတ်တုန်းဆရာပြောခြင်းဟန်တူပါလေရှင်ဟုတ်ကဲ့ပါဒီအခုလေးတုတ်၆ပြင်စီရေးတွေမှာလည်းနှစ်ချမ်းကွဲကြတယ်ပေါ့ ဒီပါဒါရေးပရိဘက်ကနေဖြစ်သွားတဲ့အချိန်မှာလည်းလူလူပဲနှစ်ချမ်းခွဲတယ်အခုလူလူနှစ်ချမ်းခွဲအောင်ဒီမှာကတော့ဒီမဟာသနီးသူကကိစ္စမှာလည်းတန်ကောင်နှစ်ချမ်းခွဲအောင်လည်းလုပ်နေသလားဆိုတာတော့မိကွန်ထုတ်စရာရှိနေပါရဲ့ရှင်ဟုတ်ကဲ့ပါဒီကတ်တွန်းလေးနဲ့အတူသတင်းစာချန်နယ်တွေထဲကစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုထုတ်လုပ်တင်ဆက်ပေးနေတဲ့အစီအစဉ်ပထမပိုင်းဒီမှာပဲရန်န